မြန်မာအရေးအတွက်အမေရိကန်ဆိုရကအသုံးပြုမဲ120တန်းဟာဘယ်ခဏတွေမှာအသုံးပြုမှာလဲဘလောက်ထိထိရောက်နိုင်မလဲဆိုတာတွေနဲ့ပတ်သက်လို့လေလာသူတွေလူခွင့်ရေးအဖွဲ့တွေရဲ့အမြင်သုံးသပ်ချက်တွေကိုထပ်အောင်ကစူးစီးတင်ပြပေးပါပါမြန်မာအရေးအတွက်ဒေါ်လာ120တန်းထောက်ပံ့မဲရထားချက်ပါဝင်တယ်အမေရိကန်ဆိုရရဲ့2024ခုနှစ်ဘဏ္ဍာနှစ်အတွက်အသုံးစရိတ်ကိုအမေရိကန်သမ္မတဂျိုးဘိုက်တန်ကပြီးခဲ့တဲ့မတ်လကွန်ပိုင်းမှာလက်မှတ်ရေးထိုးတည်ပြုခဲ့တာပါထောက်ပံ့မဲ့120တန်းနဲ့မှာလက်နက်ထောက်ပံ့တွေတော့ပါဝင်မှာမဟုတ်ပါဘူးအများဆုံးဖြစ်ထိုင်းနဲ့အိန္ဒိယပါဝင်နေဆက်ဖက်ကျော်ထောက်ပံ့ရေးအစီအစဉ်တွေတော့85တန်းလက်နက်မဟုတ်တဲ့နေပညာကူညီတော့25တန်းအုပ်ချုပ်ရေးနဲ့ဖက်ဒရယ်ရေးရာတော့10တန်းစစ်ကောင်စီရဲ့ကျူးလွန်မှုတွေကိုမတန်းတင်ဖို့တာဝန်ခံဖို့ပါဝင်အသင်ကူပြောင်းရေးကာလတရားမျှတမှုရရှိရေးအစီအစဉ်တွေတော့5တန်းနိုင်ငံရေးကျင်းသားတွေတော့ထောက်ပံ့ဖို့ဒေသသမား5တန်းစီရီယံလောက်လာတဲ့စစ်သားတွေကိုကူညီဖို့တည်ဆောက်မှ5တန်းရိုညာရေးအတွက်တတန်းတို့ဖြစ်ပါတယ်အမေရိကန်ဆိုရအနေနဲ့မြမရေးအတွက်ကူညီမဲ့အဲ့ဒီ122တန်းကနေပါလုံးတဲ့ပမာဏဖြစ်တယ်လို့ရှီပြေးတန်အဖွဲ့တီထောင်သူဒေါခင်အောင်မာကမှတ်ချက်ပြုပါတယ်ဒါကြောင့်ဒေါ်လန်ရေးအတွက်ထီအောင်မှုကနည်းတယ်လို့လည်းဆိုပါတယ်အမေရိကန်ဆိုရတီဒါထိုင်းဆိုရနဲ့တည်တည်ချာချာညှိနှိုင်းပြီးတော့မှအာကျမတို့မြေပြင်ပေါ်မှာရှိနေတဲ့သူတွေအတွက်ကိုလူသားအသက်ကယ်ဆယ်ရေးဘက်ကကိုသူတို့ဘက်ကအများကြီးထောက်ပံ့ပေးလို့ရတယ်ပေါ့နော်ဒါတွေကိုတော့အာသူတို့ဘက်ကဆက်လုပ်ဖို့အာမူဝါဒအရပါအာ line ဟိုဒီထိုင်းဆိုရနဲ့ပါညှိနှိုင်းဆက်ဆောင်ရွက်မှုတွေလုပ်ဖို့တော့ကျမကမျှော်လင့်တယ်ပေါ့နော်ငွေပမာဏကတော့အရန်နေလွန်းတယ်သို့တော်လည်းပဲခုနကနိုင်ငံရေးအရနဲ့တခြားမူဝါဒပိုင်းဆိုင်ရာအရာတွေပူးပေါင်းထောက်ခံဆောင်ရွက်မှုတွေကိုအများကြီးပို့လုပ်ပေးမှာပို့လုပ်ပေးလာနိုင်မယ်ဆိုရင်တော့ငွေထက်ပိုသောတခြားသောကူညီထောက်ပံ့မှုတွေလည်းအများကြီးလုပ်လို့ရတယ်လေနော်ကျမကတော့အဲ့လိုမျိုးသူတို့လုပ်ဖို့မျှော်လင့်တယ်အဲ့လိုမျိုးလည်းပြောနေကြတာတိုက်တွန်းနေကြတယ်လည်းရှိပါတယ်အဲ့ဒီ120တန်းကိုလာမဲ့စတင်မာလာမှာစသုံးနိုင်မှာဖြစ်ပြီးပမာဏကနည်းတယ်လို့ပြတာကလည်းနောက်ကျလွန်းတယ်လို့မြမရေးလိလာသူတူကဒီဘီကိုပြောပါတယ်အဲ့ဒီထဲမှာဒီပညာမဟုတ်တဲ့အကူကြီးအောက်ကနေဆက်သွယ်ရေးပစ္စည်းတွေရရှိဖို့ EO တွေကလိုချင်ပေမဲ့လည်းရဖို့ကမတည်ကြတဲ့အခြေအနေဖြစ်နေတယ်လို့လည်းဆိုပါတယ်ဒေါ်လာရင်းအင်အားစုတွေတော့ရဖို့တည်ကြတာကအောက်ချိုရင်းနဲ့ဖရက်ရေးအတွက်သုံးမဲ့ဒေါ်လာ10တန်းပဲဖြစ်မယ်လို့မြမရေးလိလာသူကသုံးသပ်ပါတယ်သူရဲ့ပြောဆိုချက်ကို TV သတင်းတောက်ကနောက်ခံအတန်းထည့်ဖတ်ထားပါတယ်။အခုဒေါ်လာ120တန်းကအတော်လေးနောက်ကျပြီးမှဆုံးဖြတ်ချက်ဖြစ်လာတာပါ။ဒါကနည်းလဲနည်းပါတယ်။စတင်မာလာမှာစသုံးနိုင်ပါပါ။အဲ့ဒီမှာနန်းလေသာ assistant အခုချိန်တိုင်အောင်တည်တည်ကြွယ်ကြွယ်မရှိသေးဘူးလို့ EU ခေါင်းဆောင်တွေစီကနေသိရပါတယ်။သူတို့ကစောစီးစွာ3 base နဲ့ early warning ဆက်သွယ်ရေးပစ္စည်းတွေလိုချင်ပါတယ်။ရဖို့ကမတိကြပါဘူး။EU ရရနိုင်တာကတော့အုတ်ချုပ်ရေးဖက်ဒရယ်ရေးရာအစီအစဉ်များအောက်ကဒေါ်လာ10တန်းပါပဲ။တိုင်းသားလူမျိုးရေးရာစင်တာ ENAC ရဲ့အမှုဆောင်ဒါရိုက်တာဒေါက်တာပညာမွန်ကတော့ဒီကူညီတွေဟာဒေါ်လာရေးအတွက်တော့အများကြီးထောက်ကူဖြစ်စေနိုင်လိမ့်မယ်လို့ဆိုပါတယ်။အထူးသဖြင့်နည်းပညာကူညီနဲ့အုတ်ချုပ်ရေးဖက်ဒရယ်ရေးရာအတွက်ထောက်ပံ့တွေပါဝင်လာတာဟာကောင်းမွန်တဲ့ကိစ္စလို့လည်းသုံးသပ်ပါတယ်။ဒါမှအက်ကတော့အရေးကြီးတယ်ဒီချိန်မှာ။ဒီခုနကကျွန်တော်ပြောသလိုပဲလေ။တိုက်ရုံနဲ့တော့မလုံလောက်ဘူး။အရာထားတဲ့နေမီးတွေကိုပြန်လဲတိဆောက်ဖို့လို့လေပြန်လဲတိဆောက်နိုင်ဖို့လို့လေအဲ့ဒါကမတိဆောက်နိုင်ဘူးဆိုရင်အစ်ဒီမှာရှိနေတဲ့ဒီသူလူသူလူပေါ့နော်သူတို့ကဒီပဒင်းကိုမိခိုရမလဲအောက်ချုပ်ရေးစစ်ကိုမိခိုရမလဲအစုံပေါ့နော် justice system ကစပေါ့နော်အဲ့ဒါကကျွန်တော်ထင်တယ်အဲ့ဒါကိုဒီပါမန်အက်ကနေပေါ့နော်ဒီဒါအဲ့ဒါကအံပုထားတဲ့အတွက်ကြောင့်ကျွန်တော်ထင်တယ်အဲ့ဒါကတော့အများကြီးအထောက်အကူဖြစ်နိုင်တယ်လို့ကျွန်တော်ဥပဒေပြောချင်ပါတယ်။ဘာမအနဲ့ပတ်သက်လို့စစ်ကောင်စီဘက်ကတော့အမေရိကန်အနေနဲ့မြန်မာအရေးအတွက်ဒေါ်လာ122တန်းထောက်ပံ့မဲ့အစီအစဉ်ဟာဒီမိုကရေစီကောင်းစဉ်တက်ထားပေမဲ့တရားရဲ့ဩဇာလွှမ်းမှုကိုထိန်းချုပ်ဖို့အတွက်အသုံးချတာဖြစ်တယ်လို့ထုတ်ပြန်ထားပါတယ်။ကျွန်တော်ထားအောင်ပါ